surviving 100 days in Minecraft Hardcore 1 Block Sky Block. ผมจะสอนให้เจ้าไปอัปโหลดมีเรียนและชีชีถ้าไม่อะไรของเจ้าก็เลยอัปโหลดลงมาแจ้งเลยสองไม่เคยจะไปเอาถ้าเราพิชเอาได้จะนอนที่บล็อตบอกมาเด็ดเดียวดีดีแต่ชิวอะไรพี่ไปทีวีโลกอะเกมเพลย์เนี่ยต้องเสร็จต้องนายเจ้าจะเอาเลยอาร์ตคู่โลกอยู่ชีจอจ้าว่าส่วนเนาะจะเอาเงินโมอยู่ส่งชิวมาพี่ไปအဲ့တော့အချိန်ခဏလေး subscribe လုပ်ပြီးတယ်ကျွန်တော်ကအရင်အရင်ထုတ်ပြီးသွားဖြစ်ပါတယ် subscribe လုပ်ပြီးသွားဆိုတော့ကျွန်တော်ရဲ့ video လေးစလိုက်အောင် okay ဆောက်ကြရလာပြီအဲဘယ်လိုဖြစ်လို့ကျွန်တော်တွေ့ရတာဒီကောင်မဟုတ်တာနေမနေပြန်ပြင်လိုက်အောင်ပဲ boom yes ဆောက်ကြ hardcore တွေ့ရပါပြီဖြစ်ပါတယ်ဒါကတော့ဒီနေ့မှာဘာဆိုတော့အရင်ဆုံးကျွန်တော် blog လေးစပြလိုက်အောင် okay ဆောက်ကြဒီ video ရလာပြီဗောနောแล้วนับแต่จะပြောရင်น่ะဒီ100 day အတွက်กูก็တော့အချို့တော့ရှိอ่ะချက်เสียပြီอ่ะပါပါတယ်ဟာမာလင်တို့လည်းမတူဘူးပဲဘယ်လိုဖြစ်ပါဒီ100 day အတွက်กูอ่ะတခုပဲရှိတယ်ဟာတော့ Pro မာလင်ထက်ချမ်းသာအောင်လုပ်ဖို့ပဲเนาะဘာလဲနည်းနည်းပပ Island လောက်လည်းနည်းနည်းပါလောက်အောင်လုပ်အောင်ဒါပေမဲ့ချမ်းသာဖို့အဓိကပဲဗျ Light ထွားတို့ Iron Fan တို့ပေါင်းရအောင်ပေါ့เนาะအော်ဘလော့နဲ့ဟာတင်းနေရရဆိုတော့ကျွန်တော် plan တွေပြောင်းနေပြီးတော့ crafting တွေပဲလုပ်တယ်အဲ့လာပြီးတော့ကျွန်တော်တို့ slab လေးလောက်ပြီးတော့ join ကျွန်ဆားပြီးတော့ expand ပါတော့ကျွန်တော် expand ပြီးတော့ကျွန်နေ block တွေ set တူးနေခဲ့တယ်ကျွန်တော်အစားချမှောက်လို့တငယ်ချင်းလေးတစ်ခေါင်ရခဲ့တယ်ကျွန်တော်ကျွန်လည်းဆွမ်းလာလေး expand လာဆိုတော့အဲ့တငယ်ချင်းလေးကလမ်းလေးလေးလက်လျှောက်လိုက်ရပါတော့ပြီး chest လုံးပေါ်လာရဲ့ apple လေးကိုပဲပေးရဗျအားပြီးတော့ကျွန်တော်ဖြတ်တယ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 ်ဖြတ်လို့ကောင်းအောင်လည်း chest လုံးပေါ်လာပြီးတော့ water bucket ပေးရဲ pro marlin ရဲ့ဟာကြည့်ရင်တော့ဒီဒီမှာပေါ့နော်ဒီ water bucket ပေးတာကျွန်တော်တို့ဒီအောက်မှာ block သွားခံဖို့ပါမဟုတ်ရင်ပါလေ gravel ကြီးကြတော့အောက်ကိုပြုတ်ကြပါရင်လေမကောင်းဘူးကျွန်တော်တို့က gravel နောက်ပိုင်းညအတုံးဝင်လာမှာပြပြောပြအပ်ပြီးတော့ဆက်ပြီးတော့ block တွေတူးနေရတယ်တွေ့နေကျွန်တော်နေတဲ့ chest တစ်ခုရခဲ့အဲ့ chest ဆေးကနေပြီးတော့ oak log 5ခုနဲ့ torch ကြောင်ပြီးရင်တော့ sapling တစ်ခုရခဲ့sapling ကတော့အရေးကြီးဆုံးပါဗျာ sapling ကပြန်ပြီးပွားလို့ရတယ်ဗျာတတိယ let's go တူးလိုက်တဲ့အချိန်မှာကျွန်တော်အနေနဲ့ barrel ကြီးပေါ်လာပြီးတော့အဲ့မှာထိုင်မာလေးပါပေါ်လာခဲ့အဲ့ဒါတော့ကျွန်တော်တို့ now phase to phase ရောက်ပြီလို့ပြောနေတာပေါ့နော်အရင်ဆုံးပထမ phase က plain phase ဆိုတော့ဒီတစ်ခါက plain ကြီးပဲပေါ့နော်အဲ့ဒါညော်တဲ့ကျွန်တော်တကယ်ချင်းနေဖို့ဆိုပြီးတော့အေးလေးဆက်ဆက်ဖို့လည်းစဉ်းစားလိုက်ပေါ့နော် okay ဆိုတော့ဒါတော့ကျွန်တော် speed up ပေးပြလိုက်တော့ okay ဆိုတော့အဲ့လောက်တိကမကြာပါဘူးကျွန်တော်ခဏလောက်ပဲဒါကတော့ကျွန်တော်တို့တငယ်ချင်းလေးနေဖို့အတွက်အင်းလေးပါဗျာ။အင်းဆောက်ပြီးတော့အဲ့တငယ်ချင်းလေးဒီထဲကိုပိတ်ထားတယ်ပေါ့နော်။နောက်ပြီးကျနောက်ပိုင်းကျတော့ကျွန်တော်ပိုကောင်းတဲ့ဟာဆောက်ပြီးတော့။သူ့အနေနဲ့နောက်ထပ်တငယ်ချင်းတစ်ကောင်ထည့်ရောက်လာ။အဲ့ဒါကျွန်တော်အဲ့တငယ်ချင်းကိုလည်းတွင်းထဲပိတ်ထားလိုက်ရယ်။တွင်းထဲမှမပေါ့ဘူး။သူ့ရဲ့အင်းလေးပေါ့။အရာကြီးအင်းလေး။အကောင်လုံးပြီးတော့ကျွန်တော်နောက်ထပ်မိုင်းတွားတူးနေခဲ့။သူ့အနေနဲ့ကျွန်တော်လေးတစ်ကောင်ရလာပြီ။အဲ့ဒါအဲ့ကောင်လည်းကျွန်တော်သူ့ရဲ့အရာကြီးအင်းလေးရဲ့ပိတ်ထားလိုက်ရယ်။ပြောင်းဘလော့လိမ်မာလိုက်ရေဗျာလောက်တော့မလို့အချက်စလုံးပေါ်လာဖွင့်ရတာကြောက်တခုနဲ့ဘတ်ဆပ်လင်းတခုရခဲ့ဗျာအဲ့ဒါကျော်လဲပျော်ရပါဟုတ်တယ်မှာကျွန်တော်ကြောက်ရတော့ကျွန်တော်လည်းအဲ့ဒါစဉ်းစားကြည့်ငါကံစမ်းစမ်းတက်ကြည့်မယ်ဆိုပြီးပစ်ပါလိုက်တာဘာကြက်ထွက်မလာပါဘူးကျွန်တော်လည်းအဲ့ဒါဝမ်းနေပဲဘလော့စတူနေရတယ်ပြီးတော့ကျွန်တော်တိုးလေးတစ်ခေါင်ရခဲ့တယ်တိုးလေးကိုခြံထဲပိတ်ထားလိုက်တယ်ပြီးတော့ကျွန်တော်ဘလော့စတူနေခဲ့တယ်အဲ့နွားတကောင်ထက်စုံးလာခဲ့အလားကျော်လဲအဲ့ကောင်တက်ရတော့ဘာလဲဆိုတော့ကျွန်တော်ကနွားနှစ်ကောင်လောက်ရှိရသောထပ်ပြီးမလို့တော့ဘူးနော်မဟုတ်သုံးကောင်ရှိရသုံးကောင်တူးနေတယ်နောက်ထပ်တိုးတကောင်ရခဲ့တယ်တိုးချန်နဲ့ပိတ်ထားလိုက်တယ်ကျွန်တော်ဘလော့စတူးနေခဲ့ဒီနေ့မှာတူးမှာကျွန်တော်အနေနဲ့ chest scoop ပေါ်လား access ရနေခဲတော့ရခဲ့ပေါ့နော်ဒါကကျွန်တော်နောက်ပိုင်း word တွေရွှေရနေအသုံးတော်ဝင်ပါဗျကျွန်တော် chest scoop ရခဲ့အဲ့ဒီမှာကျွန်တော်လိုအပ်နေ grass plot တစ်ခုရခဲ့အဲ့လားနဲ့ဆိုရင်ကျွန်တော်အနေနဲ့ဘာလဲဟိုကောင်တော့ရရကျွန်တော်ရှီဖန်လို့ရရနောက်ပြီးတော့ကျွန်တော်နောက်ထပ် timer တစ်ခုကပေါ်လာတယ်အဲဒါဆိုရင်တော့ကျွန်တော်တို့အနေနဲ့နောက်ထပ် face တစ်ခု the underground ground face ရောက်ပြီဒါဆိုရင်တော့ကျွန်တော်တို့ creeper တို့ zombie တို့ပေါ်လာတော့မှာเนาะအဲ့ဒါနဲ့ကျွန်တော်လည်းစောင့်နေရတယ်ပြီးတော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့တိရစ္ဆာန်လေးနေဦးတယ်နေရာလေးတစ်ခုစောက်ဝေးမယ်ဆိုပြီးတော့စဉ်းစားရတယ်ဒါကရန်ပြကြံ့နေရောလေဆိုတော့ time lapse let's scroll
ပြီးချင်းမှာကျွန်တော်တရိတ်ဆန်လေးကျွန်တော်ခေါ်လိုက်ဝယ်လေးရအနောက်ကနေတန်းစီပြီးလိုက်ရဘလိုလိုလိန်မှာလိုက်တဲ့ကောင်လေးလေးရှိမှာတရိတ်ဆန်ကြီးအကုန်လုံးအိတ်ချန်နဲ့ရှိလိုက်တယ်မနော်အဲ့ပြီးတော့တရိတ်ဆန်ကြီးအရင်အိမ်ကိုဖြတ်ပါတော့ကျွန်တော်ရဲ့အိမ်ကိုလည်းနည်းနည်းပါရီဗန်လေးတော့ရယ်မနော်ဘာလဲဆိုတော့ဒီကောင်ကြီးကဘလိုတော့ပြကျွန်တော်မှစတုန်းဖေ့ရှောက်ပြီးတော့ အပြေကျွန်တော်ကျွန်တော်ဖေ့စ်ကနေပြီးတော့ကျွန်တော်တို့နေစာကြီးတူရတော့တယ်တူရင်တူရင်းနေပဲကျွန်တော်နေကိုရခဲ့တယ်ဒါဆိုရင်တော့ကျွန်တော်ချားခိုးမလို့တော့ဗျာခိုးနေကျွန်တော်ထော့ချေလို့ရတယ်ကျွန်တော်တရိတ်ဆန်ချန်လေးကြည့်ပါအောင်လှတာပဲเนาะဒါကျွန်တော်စာဦးစီးမြတ်တရိတ်ဆန်ချန်ထဲမှာအကောင်းဆုံးပဲဗျာကျွန်တော်စဉ်းစားတယ်နောက်ထပ် future project တွေလုပ်ဖို့တက်ဆိုကျွန်တော်အနေနဲ့နောက်ထပ် island တစ်ခုလုပ်ဗျာကျွန်တော်မှာတိတ်က blow map ရှိဖို့เนาะဆိုတော့ကျွန်တော်အနေနဲ့3 ဖန်အိုင်းလန်ဆိုင်စောက်ခဲ့ပြီးတော့ကျွန်တော်အနေနဲ့ထော့စီလုပ်တယ်ကျွန်တော်ရဲ့3ဖန်အိုင်းလန်လေးကိုလက်စီမီလိုက်ထုံးပေးတယ်အုံးလုပ်ပြီးသွားပြီဆိုတော့ကျွန်တော်အနေနဲ့သွားပြီးတော့မိုင်းပြန်တူးနေရတယ်3ဖန်အိုင်းလန်အတွက်မြေကြီးသွားပြီးတော့ထည့်ရတော့မြေကြီးမပါလို့မရဘူးဗျာစောက်ပြီးတိုင်းထားနေရတယ် ဆိုတော့ကျွန်တော်မှာအခု sapling နဲ့တော့အကုန်လုံးစိုက်ပြီးပါပြီမနော်အဲ့တော့ကျွန်တော်သွားပြီးတော့ mine doing ရတယ်ကျွန်တော်ပထမဆုံးအိုင်ရခဲ့တယ်ကျွန်တော်အမြန်ဆန်ပဲကျွန်တော် stone pick cast လုပ်လိုက်ပြီးတော့ ကျွန်တော်အိုင်ယူလိုက်တယ်အဲ့တော့ရလာအိုင်ယူနဲ့တုံးကျူတယ်အဲ့တော့ရလာအိုင်ယူနဲ့တုံးပြီးတော့ရှီရလုပ်တယ်တုံးဝေးရိုက်တယ်ဂရင်းလုပ်တယ်ပြီးတော့ကျွန်တော်သွားရိုက်လိုက်တယ်โอเคဒီနံပါတ် 4 yes 4 special ဒီပဲဗျာကျွန်တော်မိုင်းလုံးနေကိုတုံးလာမိုင်းလုံးတုံးနေပြီးတော့ကျွန်တော်ခွန်ပူစားနေပြီးတော့ဘုံမီယူတယ်အဲ့လာပြီးတော့ကျွန်တော်ရေဒီလိုမျိုးလေးပုံစံလေးဆောက်ပြီးတော့အဲ့ဒါကိုဘုံမီပေးလိုက်တော့ကျွန်တော်နေ infinite water source ရပါတယ်ဗျာအဲ့ပြီးတော့ကျွန်တော်နေ infinite water source လောက်လိုက်အဲ့ပြီးတော့ကျွန်တော်ဒီတိုင်းရတဲ့ underground fish ဖြစ်လို့ကျွန်တော်နေမိုင်းတူးကျင်တိုင်းတူးနေရမြောက်ဆိုပြီးတော့ကျွန်တော်နေကျွန်တော်ကာကွယ်ဖို့အတွက်ဖြစ်တဲ့တစ်ခုလုပ်ရပါတော့ Okay so ဒီလိုမျိုးလေးပါเนาะဟိုမော့ဒီစပွန်လာနဲ့ဒီကောင်လေးကိုကျွန်တော်တွန်းချမယ်ပြင်တော့ကျွန်တော်အဲ့ကောင်လေးကလူတွေကိုကောက်လို့ရတယ်เนาะကျွန်တော်ကပစ္စည်းတွေနေရာရွှေ့ရဲ့အဲ့ဒါပဲကျွန်တော်သွားရည်လဲနေရာဖိုက်မှာကျွန်တော်နေမရှွန်းကောင်းရခဲ့ပြအဲ့ဒါကျွန်တော်ဒီကောင်ကျွန်တော်တိတ်ဆန်ရုံနဲ့ထည့်လိုက်တယ်အဲ့ဒါကနွားတစ်ကောင်နဲ့ကြက်တစ်ကောင်လိုရမယ်အဲ့ဒါလည်းကိစ္စမရှိဘူ
နေအဲ့ဟာတွေကိုချက်စည်းရင်စုံကြီးထွက်လာရဒါပေမဲ့ဒီကောင်းလေး power of pick ကိုနားမလဲတော့ကျွန်တော်နေအဲ့ကောင်ဖိတဲ့တွန်းချလိုက်တာဒီကောင်းနှကောင်လုံးပြုတ်ကြသွားပြဒါကကျွန်တော်ဒီကောင်ကြီးကိုဘာလို့ဆောက်လဲဆိုတာပဲဗျဒီမှာခရီးပါတို့ဘောင်ကြောင်ကြရင်လည်းကျွန်တော်လုံညုံနေပါတော့ဖင်ရဲအုပ်ခုံချသွားလိုက်မိတာတိတ်မှုဖြစ်သွားရဲ့ဗျအမေရဲ့ကျွန်တော်အာမလေးတစ်ခုရခဲ့မှာနော် which is 3D bag အနုနေနဲ့ဇွန်မီထထွက်လာရမယ်ကျွန်တော်တို့က power pick ကိုမနိုင်ရဘူးနော်ပြည့်တဲ့တွန်းချလိုက်မိတာနဲ့ဒီကောင်ကြီးတိတ်ရဲ့ဗျတွန်းနေတဲ့ခရီးပါတကောင်ရလာရဗျဒါမဲ့လည်းကျွန်တော်အဲ့ကောင် AC ရဲ့ဖိတဲ့တွန်းချတယ်အမေကျွန်တော်ရှီးလို့တယ်အပြည့်ကျော်အဲ့ကောင်တပ်ဖို့ဆိုရှွန်အားခလို့လိုက်တယ်။ဘဝရီတော့ဘာဖာဒီကောင်ဘလို့တက်လာ။ Oh my god နင်းနင်းဘလို့ဖြစ်လို့ဒီကောင်ပေါ်တက်လာဒီကောင်တက်လာအောင်။ Oh my ပေါတော့မယ်လည်းပြောတယ်မှာအမေရှွန်ကောင်သေးပါမယ်။ဟိုတော်သေးဒီကောင်ဘလို့တက်လာမှဒီဒါရီဖြတ်မှရတာမယ်။အဲ့ကျော် secret tunnel လေးလို့ရတယ်ဗောနော်။ဒီကတော့ပင်ဝါဝါလို့ကျွန်တော်လည်းသွားပြီးအိတ်လိုက်တယ်။ဒီမှာစစ်မှာတော့ကျွန်တော်နေ secret tunnel ပို့ပြီးတော့ချဲ့တယ်။ဘာလို့လဲဆိုတော့ဟိုရှေ့ဟာအသေးကြီးတော့မကောင်းလို့โอเคဆိုတော့ဒါဆိုတော့ကျွန်တော်အဝင်ထွက်လုပ်ဖို့အတွက်အဆင်ပြေပြီးတော့ထင်တာဗျ။အဲကျွန်တော်ဖစ်ကိုယုံကြည်စိတ်ချစွာနဲ့ကျွန်တော် mindset တူနေရတယ်။ဟောကျွန်တော် Stone Axe နောက်ချောင်းထပ် craft လိုက်ရဲ့။အဲပြီးတော့ကျွန်တော်ရဲ့တော်တော်ကြီးကိုစပြီးရှင်းပါတော့မယ်။ဟောကျွန်တော် morph အသေးစားတစ်ခုစောက်ခဲ့သေးတယ်။ဒါပေမဲ့မလုပ်တော့မလုပ်ဘူးနော်။ပြီးတော့ကျွန်တော်ရဲ့ food generator ကြီးဆီကနေပြီးတော့ငါတို့ရေးသွားညစ်တယ်ဆိုရကျွန်တော်မိုင်းတူးနေခဲ့မိုင်းတူးရင်းနဲ့ကျွန်တော် rabbit တွေပေါ်လာအဲ့လိုက်ဒီကောင်ကြီးကျွန်တော်ထည့်တဲ့တွန်းချလိုက်တာဒါပေမဲ့ပ
ရောင်းနေဝိုင်းနေသေးပါတယ်ဗျ။အတွင်းတွင်းနဲ့ chess ကိုပေါ်လာခဲ့အချက်ဆေးရနေပြီးတော့ကျောင်းနေစပုစပလင်းနေရခဲ့ကြတာတော်တော်မိုက်ရောနော်။ Okay guys ဆိုတော့ creeper ကြီးလာပေါက်သွားတယ်ဗောနော်။အလားမထဲလိုက်ဘူး။ဒါပေမဲ့ torch ကြီးပဲပြတ်သွားတယ်ဗျ။ဘာလို့လဲမသိဘူး။ကျွန်တော်နေရာကြီးကမပြတ်သွားဘူးဗောနော်။ဆိုတော့ကျွန်တော်တို့ညာကြီးက blast protection ပါနေရလားမသိပါဘူးဗျာ။တစ်တည်းရ။ကျွန်တော်ပြေးနေရပြီ။ကျွန်တော်ပြေးနေရကျွန်တော်တော့ zombie တွေအောင်လိုက်လာပြေးပြေးပြေးဟာ။ Okay တိုင်သုံးလိုက်။ Oh my goodness.ကျွန်တော် void debut ကြတော့မလို့ဒီ zombie ပေါ်လာဘယ်လိုဖြစ်လို့ကျွန်တော်ဒီကောင်ကြီးကထွက်လာလို့မသိဘူးဗျဒီကောင်ကထွက်လာတော့များနေပြီဗျ bro marlin တော့ဆိုတော့အဲ့လောက်ကြီးမထွက်ဘူးဗျဘယ်လိုဖြစ်လို့ဒီကောင်ကရန်ထွက်နေမသိဘူးကျွန်တော်နောက်ထပ်အဲ့ကောင်ရဲ့အဖော်ပါတက်ပလိုက်တယ်ဗျဒီမှာဆွဲပါကျွန်တော်မိုင်းရယ်ဆက်တင်နေရတယ်ကျွန်တော်တို့မိုင်းညာ share တူးနေတာဘယ်လိုကျွန်တော်ကဟိုရန်90မတိုင်ခင် anodon ဝင်တက်ရှင်တယ်ဗျအဲ့လောက်ချိန်ရမှာကျွန်တော်တို့ source အလိုက်ထွက်ရမှာလေနောက်ပြီးကြာရင်တော့ကျွန်တော် netherite ကြီးဖြောင်းပေါ့အတူတူကောင်းနဲ့တူးနေတယ် creeper ကြီးပေါ်လာပြီအလားအဲ့ကောင်ကကျွန်တော် power up ပြောက်သွင်းရပလိုက်တယ်ဒီကောင်ပေါ်တော့မပေါက်လိုက်ရပဲအောက်ပြူကြပါပြီအလားကျွန်တော်ဒီရှင်းသားသွားရဲ့ကြီးကျွန်တော်ဒီဘယ်ကောင်မှ power up ကိုနားမလဲဘူးပြတလားကျွန်တော်လုံးဝလမ်းမမီဘူးအဲ့ဒီဘုံနိုင်ရဆိုဘယ်ကောင်မှဆိုကျွန်တော်တတ်နိုင်နေတော့ပြီပြကျွန်တော်ဘိုင်းဆက်တူးနေတယ်ကျွန်တော် chest လုံးပေါ်လာ hs တဲ့ကနေပြီးတော့ကျွန်တော်နေ super sapling ထည့်ရပြီးတော့ကျွန်တော် map တစ်ခုပါရခဲ့ပြီဗျ။ဒါကတော့ကျွန်တော် underground phase ရဲ့တန်အမ်းပဲဖြစ်ပါတယ်။ကျွန်တော် island ကြီးကတော့ကြီးလို့တော့အဆင်ပြေရပြ။ဆိုတော့ကျွန်တော်တို့ရက်တရရောက်တဲ့အချိန်ကျရင်ဒီ island ကြီးကိုအာနေပြီးတော့ကျွန်တော်ဘယ် island လေးထိရောက်ကောထားရမလဲဆိုတော့ကျွန်တော်အဆုံးထိကြည့်လိုက်ပါတော့နော်။ဒေါ်လာကောဟာဒီတစ်ခေါက် phase က snow phase ကဘာတဲ့ဟဲ့ကျွန်တော် straight အချို့စပွန်လာတယ်ဗျ။အဲအဲ့ကောင်တွေကတော့ကျွန်တော်ဖိတဲ့တွန်းချပလိုက်ကျွန်တော်တွေ့ကြည့်ဗျ။ Half for half. No need to plan it. Half for ကျွန်တော်ချက်ပြခါတည်ယူနော်။ No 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 no. Shit. Oh my goodness. Half or half နော်ကျွန်တော်တွေ့ရခေါင်းကန်းတွေကိုကိုင်းယူဗျ။တော်လေးတေးတော့မို့။ဖိနေမွန်ဆာထဲရောက်လာပြီမလဲ။ဒီကောင်တွေကျွန်တော် snowboard နဲ့ပြီးပြီးတော့ဖိတဲ့ပဲအမြဲတွန်းချရတယ်ဗျ။ကြီးကြီးနေရင်တော့ကိုမ W ပစ်လို့ရေးသွားလိုက်ကြပါ။စတော့တကယ်မြေးတဲ့ကခုလာပြရတဲ့ကောင်ရခဲ့ရဒီကောင်ကကျွန်တော်ဗိုင်းဆွေးတွေကိုဖိတဲ့တွန်းချရခြင်းညာဒီကောင်ကဆွေးတွေကိုကူချပေးလောက်ရတယ်ဗျဘိုင်းလုံးနေကျွန်တော်ခွေးကောင်ရခဲ့ရအဲ့ဒါနဲ့ဒီကောင်ကကျွန်တော်ထိမ့်ပါရောနော်ကျွန်တော်တို့200 in soft ဖိတဲ့ soft ပြင် soft ပြင်ပါဟောကျွန်တော်ဒီဗီဒီယိုလေးဒါ view tank ကြီးပြင်မယ်ဆိုတော့200 in soft ပြင်နော် yeah ဒီကောင်ကိုကျွန်တော်ကွန်မန်ရေးသွားလိုက်ပါကျွန်တော်ကြိုက်ရနေမယ်တွင်ပေးလိုက်မယ်နော်အမှန်တကယ်အဲ့ဒီခွေးကကျွန်တော်ရဲ့ပထမဆုံးခွေးမဟုတ်ဘူးဒုတိယအရင်ဆုံးစပွန်လာခွေးတောင်ရှိတယ်ဒါပေမဲ့ तू ကသေးွားလीကျွန်တော်ရိုးတော့မရှိဘဲနဲ့ तू ကစတရိတ်တက်လို့သေးွားတာဗျာပြီးတော့ဆက်လက်တွန်းနေတဲ့စတရိတ်ထပ်ပေါ်လာအဲ့ဒါအဲ့ကောင်ကကျွန်တော်စနိုးဘောတော့ပြီးတော့ဖိတဲ့တွန်းချရတယ်ဗျာ No what the hell ငါခုဂျန်နရီယာကြီးကိုမင်းတို့ဘာလို့တတ်တာငါမျိုးတွေမင်းတို့သေးဖို့တာပြင်တာကျော် No my food generator ကျွန်တော်ရဲ့ food generator ကြီးကိုဆုံးလိုက်ရဆုံးရှုံးလိုက်ရဗျာw မလို့ပါ imb ray food generator ကိုကိုမမရေးသွားလိုက်တာပါစတယ်တကယ်မြင်းနေတော့ဆက်မဲ့လေကျွန်တော် food generator ဆုံးပြီးချင်းပါလေကျွန်တော်ရဲ့ monster party ပထမဆုံး monster party ကြီးဆက်အဲအဲ့တော့ဒီမှာပါဒီကောင်ကဖိတဲ့တွန်းချခံရပြီးထေသွားတာလေOh my god နေကျွန်တော်ရှိတာမရှိကျွန်တော်အဲ့ညာတေဝကြာပြီဗျအဲ့တော့ကျွန်တော်ရဲ့ stream ရကျွန်တော်ဖိတဲ့အောင်ဝင်ရကျွန်တော်သတိထားမိရဗျအဲ့ကျွန်တော်ဒီ video လေးပို့ပြီးစိတ်ဝင်စားဖို့ကောင်းအောင်ဆိုပြီးတော့ကျွန်တော်ခွေးလေးတွေကိုခေါ်ပါလို့မလဲလို့ဘိုးတိလားမတိနော်ဘရိုပြောရကျွန်တော်ဒီခွေးလေးတွေအကုန်လုံးခေါ်ပြီးတွားချမှာပါခင်ဗျာ stream တွေတွားချမှာအဲ့ဒါကျွန်တော် epic ပတဲ့ယူရင်ဆိုင်ရချင်းကျွန်တော်တစ်ကောင်နဲ့ချနေဗျနောက်ပြီးကျတော့ကျွန်တော်ခွေးလေး3ကောင်လုံးဝင်ပြီးတော့ဒီကောင်တွေကောင်တက်သွားချင်းမှာကျွန်တော်နေပတဲ့ယူကိုECCC ရဲ့နားလေးရှိပါနေပါလေ။ညအသားလေးယူပြီးကျွန်တော်ခွေးလေးတွေပြန်ပြီးဟီးလုပ်ပေးလိုက်တယ်ဗျ။အဲ့ဒါကျွန်တော်တားပြီးအဲ့လိုက်တယ်။ကျွန်တော် chest လုံးမှာကျွန်တော်ဓာတ်ခုထားရခဲ့မှာ။အဲ့ chest ကိုပြရတော့ကျွန်တော် not a face face ရောဘာ။ not a face ကတော့ကျွန်တော်အနေနဲ့ ocean face. Yes, ocean face ဆိုတော့ကျွန်တော် monster party ရပို့ပြီးတော့စိုးလာတော့မှာဗျ။ကျွန်တော် ocean face ကရသမျှဟာတွေကတော့ပညာရထားဖို့တက်လို့ရောနော်။ကိုယ်ဆာပြီးတော့ကျွန်တော်မိုင်းနာရီကိုအေးမကြည့်ရအောင်ပိုင်းကြွရတယ်မှာဘာပြင်းကိုကောင်းလို့ရအဲ့အိုင် ocean face မှာကျွန်တော်ကပထမဆုံး diamond shot တွေ့ခဲ့တယ်ဗျာ။ guardian တကောင်ကထွက်လာခဲ့သေးတယ်ဒါပေမဲ့အဲ့ကောင်ကဖွေးလေးကိုပြုတ်ကြသွားတယ်မဟုတ်နော်။နောက်ပြီးတော့ twin 2နဲ့ monster party နောက်တစ်ခုထည့်ရောက်လာတယ်ဒါပေမဲ့အဲ့ကောင်တွေကတော့လည်း bro တည့်ရတိုင်းဖိတဲ့ပြုတ်ကြသွားတယ်မဟုတ်နော်။
Oh no. Jom tiro malah. Jom tiro me. Tiro mal. No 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 no. Biar. Ah. Tiro me jom tiro. Tiro me. Oh my fucking goodness. What the hell? Jom blue pill. Tadi siapa orang di kau ni jom bawa malu bertanya ni lah. What the hell?Tapi juga, era kali ini jangan kau lakukan lagi. Tapi nak jauh tapi juga ini. In matan, ya sebab jauh ini cendera ya tersejarah ini orang jauh ni punya wajib sebab. In, jauh mana kau nak jauh lagi macam jauh. Tanya nak buat apa lagi, no? In matan sedih macam jauh main dunia ni macam tua balai, book tu kau ya music tu kau ya kerja. Jauh subscribe tu hampir tu je, no? Review logo yang mah yang jauh, so subscribe tu juga.阿比啊，底下是讲买来听嘛，讲你呢，我先 Facebook 叫我一边去买。哎，说讲 Facebook 两个压力不是一样，他那边边，米亚那边咯，他应该是东龙压的，但咩，第 Facebook 第不是就讲白龙那边米亚那头不，喏，阿拉讲这个提高，提他一档，阿拉讲的讲咯，克莱三年提高的。要讲现在的，讲我先 Facebook 叫我一说，就那里 Facebook 表不表 improve 老高了没说过喏。但叫你弟弟来输吧，哎，以前是要弟弟工作，叫嘛新的弟弟来说 ，1 2 3 go， 说哪里工作啊？就那里面新的弟弟工作咯，然后就那这面啊，叫模仿小布的新的那个，叫你脑袋内在 face 小布的了 ，just face 那么的扩展开 face 的，说内在 face 小布的 ，the face 外露啊，叫叫 please do cash do， 爱讲你 spoon 了嘛，爱讲你有搞怪布的，叫 arrow 露的，叫你呢模仿小布的新的那个咯。阿比要叫你的平板都打表一来的，那三年嘛，叫那副监狱来西安的有三道端你的，叫 Snowface 个亚拉的彭牛彭明队表没有叫你的 C 的亚武的就在这边，要叫大口这边的米一口的嘛，亚拉这里超代表叫那你的 Slap 队表呢，包括买你鞋都有啊，说叫那种 Upgrade 路的前面说 Upgrade 路来啊。Okay, so now we have PC one. Gima Gio Pobio Chela. On Tigonia, in the face, I know the cool domo. On Tigoni would cool domuda. Ah, leaking out in Domuda, so your jaw, shooting your Janice with that. Ah, no, you are DC, I draw doing ya, I know. No more for something, I know. No, this is your more fun, but I saw it on.这下面你吧，叫你模仿比较快吧，是吧？就说把这里也删了，就先把你就如果不美的，我那阿叫就说人家 A 在这边，阿叫就说这些不加就听阿妈那个你也讲，我那阿妈那个帝王就说毛的不让做美的，就说 spy 要把 proof 啊，我那阿妈那个叫那太少美的，但咩就说边路都比这太白少了，我那那边阿来老天都美呢，啊跑完步的，跑完的毛 breaking 嘛，把这都都美那边。第三里要歪，我那就大比 A 嘞 ，A 嘞然后没听到个，不会变吧？就那 I 呢咯，不，伊那他不记光芒了嗦，再不会话你对歪。就少点那面还少比歪嗦，就那你呢大比较歪，不老得动，大比慢一点咯。就那嘛，人家 Flash 面还是的，就那快点流，打开起呢，去打开干一样，然后伊那就打不起，我们打开干一样。大比就变慢了，大比那还来的。今天买 AD 嘛，然后今天如果你呢买些猪泥巴，怎么样？楼顶那工比比多，买点多猪泥了，不？猪泥呢配了多少呀？来的？然后今天 C 店还有一撮多余的 team 来的，不？什么 ？Yes， 这都有的呀。今天我一样都包价呢，对吧？不？这叫买猪泥太木样的，老叫我们 team 差远买的，但买但木库存呢，都弄下去了。今天你呢，但木 pickers 了呀？他不要带我出去嘛 ，Vex 他刚出来，阿拉就叫叫不要，阿刚别了别了，但咪阿刚工作那边，阿刚就只好努提我，阿刚就是别来就让拉巧的，阿妈就让叫不要，就让等眼睛斜的，就让文笔话的，那你讲呢？就让等眼睛斜的文笔咯，就让 A 你啊，挂地皮了呀 ，Vex 他刚来，就让面酱来给我给的，就抽烟抽烟，家暴的要来，阿刚的工作就打了一把的少。你讲呢？装这条带的呀？哎，讲你讲呢？装流金都能没错，那不要拿出钱也给呀？都能没错吗？比如就那潘大来讲对给吧，喏。哦，买皮条，波浪面讲的讲皮条，问下嘛，谁敢录吧？
အဲ့ပြောကျွန်တော်သွားပြီးတော့အေးလိုက်ဖက်စင်နဲ့ကျွန်တော်များတိုက်ခိုက်ခဲ့ရတယ်မြဲကျွန်တော်ပဲအသာစီးရနေဝါများရောနော်အခုအမြောင်းနေမှာကျွန်တော်မိုင်းတူနေနဲ့မြင်းနဲ့ကောင်ထွက်လာတယ်အဲ့ဒါအဲ့ကောင်နေကောင်နဲ့ကျွန်တော်ဖိတဲ့တွန်းချတကောင်မထူလိုက်ရင်ဒီကောင်ကသူ့ဘာသူဝင်သွားတယ်ဗျတတ်နိုင်ရောဗျကျွန်တော်ကျွန်တော်လွတ်ပေးမလို့ကျွန်တော်နောက်ထပ်ဒိုင်မွန်တစ်လုံးတွေ့ခဲ့
ောင်းပေးတဲ့တွန်းချပလိုက်တယ်ပြီးတော့ mindset တွင်းနေရတယ်ပြီးတော့ကျွန်တော်ရဲ့ကျွန်း expand လုပ်မယ်ဆိုပြီးတော့ကျွန်တော်နေ slab တွေအများကြီး craft တယ်အဲ့ဒါ balance ဖိတ်ကြရင်ကျွန်တော် failure ရအောင်ဖြစ်တော့တယ်ကျွန်တော် failure ထားဖို့အတွက်နေရာလေးပါစောင့်မယ်ဆိုပြီးတော့လုပ်ရမှာဆိုတော့ကျွန်တော်အနေနဲ့ struggle လေးနှစ်ခုကိုစပြီးတော့စောင့်ခဲ့အလုံးနဲ့ပဲguys so ကျွန်တော်ရဲ့ iron ရဒီ20နှစ်ပဲရှိသေးတယ်ကြောက်ရောက်နေကြပြီးတော့ကျွန်တော် jungle face လေးရောက်နေဆိုတော့တော်တော်များပြီးညီပါတယ်ဟုတ်တယ်မလားဆိုတော့ဆောင်းလာဆောက်ကားခဲ့တဲ့ဆောက်ခဲ့ပေါ်မှာကျွန်တော်အနေနဲ့ sugar cane fan အသေးစားလေးတစ်ခုသွားဆောက်လိုက်ရယ်ဘမူးဖန်ကတော့စောင့်မလို့ပဲဒါပေမဲ့ဘဘူးကမလို့တင်လို့မဆောက်တော့ဘူးနော်နောက်ပြီးတော့အဲ sugar cane ကြီးတော့ဆောင်းရင်ကျွန်တော်အနေနဲ့ video ထည့်ဖို့အတွက်ညာလေးဆောက်ခဲ့ပေါ့နော် video ထည့်ဖို့အတွက်ဆိုတော့ fast gate ဒီနေ့တက်တာပါပဲပြေကြောမောဖာသွားပြီးတော့ခဏတော့ AFK နေတယ်ပြေကြောအေးရရသွားချရတယ်ကျွန်တော်ချမ်းသာအောင်လုံးမယ်ဆိုဘရိုမာလီနဲ့ပူချမ်းသာအောင်လုံးမယ်ဆိုကျွန်တော်ဖလီယာလိုပဲပေါ့နော်ပြေကြောဆုံးမတော့ကောင်စပွန်လာပြအဲ့ဒါနဲ့ကျွန်တော်မှားပြီးတော့ဂိတ်ကိုဖွင့်ထားလိုက်မိတယ်ဒီကကောင်နဲ့ထွက်လာပြီးကျွန်တော်အစိပ်ပေးပလိုက်တယ်ဗျအဲ့ပြေကြောနွားစီကနွားနုသွားညှိပြီးတော့နွားနုတောက်လိုက်ရတယ်ပေါ့နော်ကျွန်တော်ကဆုံးမဘယ်ဟာတက်လာလဲစဉ်းစားကျွန်တော် secret tunnel ရဲ့တခါကြီးကဖွင့်ရအောင်ကျွန်တော်ပိတ်ထားရမယ်ဗျတခါမျိုးကျောင်းဝင်ကျော်အရှိချင်းတော့မကြည့်နိုင်ဘူး Monster Party ကကျွန်တော်လာပြီးခြာတယ်ဒီခါတော့ Vox တွေအများကြီးနဲ့အဆုံးမတွေအများကြီးနဲ့ Spider တွေကပါလာတယ်ပြီးနေရပြီကျွန်တော်ပြီးနေရပြီကျောင်းဝင်ကျော်ဆုံးမတွေကောင်တက်ပြီးနောက်ဆုံးကြံရှိနေ Spider တွေကောင်တက်လိုက်ကျန်တာကတော့ Vox တွေပဲကျန်တော့တယ် Vox တွေကတော့သူ့မှန်သူတို့ဝေးထွက်သွားရင်ပဲကျွန်တော်ကသူတို့လှမ်းပစ်လိုက်တာကျွန်တော်အင်းရဆောင်းဝန်းကောင်းတော့သူတို့ခေါင်းဒဲကိုသွားထိရဗျတန်တန် Disappear No whyဒီကောင်ဘလိုဖြစ်လို့အချစ်ထွက်လာ what the hell ဘလိုဖြစ်တာဟာနားရ what the no not going to be why what the ဒီဆောက်တလဲဆုံးမနေရတော့ကွာအဲ့မှာကျွန်တော်တိတ်မလို့ဖြစ်သွားပြန်ရေဗျပြီးတော့အဲ့ဆုံးမကျွန်တော်များနေမှာဆုံးသွက်ပြီးလည်းဆုံးစားနေဖဲတော်လေးကနှစ်ကောင်းလုံးပြန်သေးရမလို့ဒီကောင်ကျွန်တော်အမြန်ဆန်းထိန်းလိုက်ပြီအဲ့ပြီးတော့ကျွန်တော်ပုံမှန်တိုင်းနေပဲ mindset တူတယ်ပေါ့အဲ့ပြီးတော့တိုးနေနဲ့နွားတွေကိုသွားပြီးအစာကျွေးရေဗျကျွန်တော်မိုင်းတော်တော်ကြတူးနေပြီးတော့ကျွန်တော်နောက်ဆုံး chest ခုပေးတယ်ဒီ face ထဲနောက်ဆုံး chest မှာ diamond တစ်ထောင်ပါလာအဲ့ဒီ chest ကိုဖျက်လိုက်တော့ကျွန်တော်ရဲ့ barrel ကြီးပေါ်လာဆိုတော့ပြောချင်တာကတော့ကျွန်တော်အနေနဲ့ဟာ jungle face ကိုပြီးွားဒါတော်ဝမ်းသာရယ် diamond နေအများကြီးပေးရမယ် back ကအရင်နောက်ချက်ပေးရဗျ balance face ကိုမတူရင်ကြောက်တုံးတော်ဝလောက်တယ်ပြီးရင်တော့အဲ့ကြောက်တုံးတော်ဝကို layer တက်လိုက်ဘာလို့လဲဆိုတော့နောက်ပိုင်းညသိရယ်ဗျအဲ့အကုန်ပြီးွားတော့ကျွန်တော်အနေနဲ့စားပြီးတော့တူရတယ်ကျွန်းနေကျွန်တော်တော်ကြာတူးသွားတော့မှာကျွန်တော်ရင်သွားပြီးအိတ်လိုက်တယ် face to face ကရရတဲ့ဟာတွေအကုန်တီးတန့်ထားမယ်ဆိုတော့ chest ကြီးလောက်လို့နော်ပြောဖိတဲ့ဝင်ဟာမဟုတ်မင်းလိုပဲပြန်ဝင်လာ okay တော်လေးကျွန်တော် secret tunnel လေးလောက်ထားနေနေမင်းလေးနဲ့ဖမ်းရမယ် yes let's go ကျွန်တော် villager ရပြီ villager ရပြီတိတ်မကြအောင်ကျွန်တော်နေ diamond တော့ကျွန်တော်ထည့်ရခဲ့အဲ့လိုနေအနေဘေးဘက်ကောင်ကြီးအများကြီးနေကျော် diamond တွေရှာတွေ့ရပြီးတော့ lucky ကိုလည်းရှာတွေ့ခဲ့ဒါပေမဲ့အဲ့ကောင်ကြီးကဖေးတဲ့တွေ့ကြတာပဲပြီးတော့သွားပြီးတော့အဲ့ဒါဒီနေ့မှ26ရက်အစမှာကျော်နေ food generator ဆက် food သွားညစ်ပြီးတော့ကျော် pillager တကောင်တွေ့ခဲ့အဲ့ဒါအဲ့ကောင်လက်နက်ပေါင်းဆိုဒီကောင်ကျော်အနိုင်သိမ်းလိုက်တယ်ပြီးတော့ mindset တွေနေနဲ့အဲ့ကျော်ဆောင်းလာတက်ခဲ့ကောင်သူ့ပြန်ရင်းနေခေါ်လိုက်တယ်အဲ့မှာပဲကျော် Musa Party ဆိုတဲ့ကောင်ကြီးရောက်ချလာတယ်ဗျာအဲကျော်ရဲဖျားနေတုံးပြီးအဲကောင်တွေပါကျော်ပါဝါကြီးပြပေးလိုက်ဒါလာမွန်စတာပါတီအဲကျော်မတောက်လောက်ထားမှအဲကောင်တက်လိုက်ရောဘာလဲဆိုအဲကောင်သူ့တကယ်ကြီးနေပေါ်တော့ပြီးတော့ဒီတော့လိုက်ဖြစီသွားတယ်ကျွန်တော်ရဲ့ fans gate ပေါ့နော်ဆိုတော့ဝင်ပေါက်ကိုပြန်ပြီးဖြည့်လိုက်ပြန်ပြီးတော့ဖားလိုက်တယ်နောက်ပြီးတော့ပကင်းကြီးကိုနော်တော့တကောင်လာဆာနဲ့အဲကောင်ကိုကျွန်တော်ဒီတိုင်းတက်မလို့ပဲဒါပေမဲ့ဒီကောင်ကအောက်ကိုမပြုတ်ကြပါဘူးကျွန်တော်လည်းဒီကောင်တိုင်းမျိုးသိရင်လာတဲ့fans gate ကိုဖြီးလိုက်မိတယ်အဲ့ဒါဒီကောင်ကျွန်တော်တရားကြာနှစ်သွေးနှစ်သုံးခိုင်းပါအဲ့မှာကျွန်တော်ပြေးနေရပါခင်ဗျာအဲ့ဒါကျွန်တော်ပြေးနေရပါဗျအဲ့ကောင်ပစိန်ခိုင်းသားသလိုမျိုးပြောရမယ်ဒီကောင်က banegator ဆိုတော့ကောင်အဲ့ကျွန်တော်အပေါ်တက်ပြီးလုံးမယ်ဒီကောင်ကနောက်ကလိုက်မယ်ကျွန်တော်လည်း full iron အမှန်လေးဆိုအဲ့ကောင်ကအေးဆေးပဲပြန်ချရတယ်နော်
ဒါကြောင့်တူးနေနဲ့နောက်ထပ်ဗီလီယာတစ်ကောင်ပေါ်လာတယ်။အဲ့ဒါနဲ့အဲ့ကောင်ကိုကျွန်တော်လည်းလေးထည့်ပြီးတော့ကျွန်တော်ရဲ့ဗီလီယာထည့်နေရစီခေါ်သွားလိုက်တယ်။တော်များပြီးတော့ကျွန်တော်လည်းပင်ပန်းသွားပြီးအဲ့လိုက်။မနေ့ရောက်တော့ကျွန်တော်လည်းဒီဗီလီယာတွေလှုပ်သွားပေးတယ်။ပြီးတော့ဒီကောင်ကျွန်တော်စပယ်ရှယ်ခိုင်းစားတယ်။အဲ့ပြီးတော့ကျွန်တော်သုံးမွေးရိုက်တယ်ကလေးလို့လေဗီလီယာရီတာကကျွန်တော်နေမထဲတော့ဗျာဗီလီယာပါမော့ကိုတော့ကျွန်တော်ဖန်တာမဟုတ်ဒီဖာမာဗီလီယာဆီကဝယ်တာပေါ့နော်ဗျာပါမော့ကအဲ့ကောင်ဆီကဝယ်တာဗျာတော့ဗီလီယာဗီရာတွေဘာညာလဲပြင်းဖို့ကတော့မထဲတော့ဘူးပေါ့နော်အကုန်ကြော်လိုက်တော့ကျွန်တော် iron pick ကျိုးရမယ်လို့ကျွန်တော် diamond pick လောက်လိုက်ရေငယ်သာဖိတ်ချင်ဒီကောင်ကလိုအပ်လာဗျာ action debris နဲ့ obsidian crying of the end အဲ့အလိုက်တုံးမှုတယ်ပေါ့နော်အင်းညပဲကျွန်တော်အဖေတွေက station တွေကတော့ကျွန်တော်တက်ပြရတယ်ဟုတ်လဲဆိုတော့ဒီကောင်လေးကကျွန်တော်ငေးသားပုတ်တယ်ငေးသားဖိတ်ရရင်ဒီကောင်လေးတင်ပါပဲတင်ရတူကျွန်တော်အကုန်လုံးတတ်လိုက်တယ်ပေါ့နော် I'm sorry guys this is for YouTube video ကျွန်တော်ဝမ်းနေတာတော့ပြီးအိတ်လိုက်တယ်ဒီနေ့မှ28မှာမိုင်းတူးနေတဲ့ကဘာအသုံးဝင်ဆုံးကောင်စပွန်နေအဲ့ဒါအဲ့ကောင်ကျွန်တော်ဖိတဲ့တွန့်ချလိုက်ရေပြီးတော့တဲကန်နေတဲ့ဇွန်ဘီလည်းပေါ်လာအဲ့ဒါနဲ့အဲ့ကောင်လေးကိုကျွန်တော်ဖိတဲ့တွန့်ချပလိုက်တယ်ကျွန်တော်ဖိတဲ့မှာရှိရင်မော်တွေအကုန်လုံးကျွန်တော်စုပြုံးပြီးတတ်ပလိုက်ရေကျွန်တော်ဒီကဲကျွန်တော်ဒီရောင်ကြိုးစားခဲ့ရအောင်ဆက်တော့ကျွန်တော်ပရိုမာနီယာကိုတက်တော့ဟုတ်ပါဘူး။ဘာမှမကြိုးစားခဲ့ရပဲ။နောက်ဆုံး chest မှာတော့ဒီကောင်ကြီးကကျွန်တော် useless item လေးပေးရအောင်နော်။ကျွန်တော် item ကိုဖျက်လိုက်တော့ battery ပေါ်လာ၊ timer ပေါ်လာတယ်။ပြောရင်းနာကျွန်တော် another face ကိုရမယ်။ another face ကတော့ကျွန်တော်နေ nether face ပဲဖြစ်ပါ။ nether face ကအဆိုးဆုံးပဲဘာလို့လဲဆိုတော့ bleach နဲ့ gas ကြီးကကျွန်တော်ရဲ့ကျုံမီးလောင်ပြာသွားပြာကျသွားစီနိုင်ရဲ့ဗျ။အဲ့တော့အဲ့ဒီနေ့လုံး nether face ဆိုလိုအပ်တဲ့ပစ္စည်းအကုန်လုံးပြင်ဆင်ရခဲ့ဗျ။ဒီ video slow down လုပ်ထားရပါတော့။အာကျွန်တော် fit တစ်ခုတည်းလုံလောက်ပင်မဲ့ fit သေးဆိုရင်တော့ဒီတဲမှာနေသားပြန်နိုင်ကောင်ကြီးပါတော့ fit တစ်ခုတည်းအဆင်မပြေဘူးဆိုတော့ကျွန်တော်တို့ဟိုပါလေနောက်ထပ်နေရာတစ်ခုစောင့်အောင်ရာဆိုတော့ let's go Hey guys ဆိုတော့ကျွန်တော်တို့ရဲ့နေသားနေရာကြီးကပြီးသွားပြီဖြစ်ပါတယ်။အာဒီမှာကျွန်တော်အဝင်ထွက်လို့ရရပါတော့။နာဒီမှာကတော့ကျွန်တော်တူးဝင်နေရတယ်။မအောက်မှာနေရာရှိတယ်ပြီးတော့ဒီမှာအပေါ်ပြန်ထွက်ရပါတော့။ပြောချင်တာကတော့ကျွန်တော်ရဲ့နေရာကိုဘယ်ကောင်ကဖျက်ဆီးလို့မရဘူး။မွန်ဆာပါတီလာရင်ဒီတန်းမှာပြိမိနေပါတော့နော်။အဲကျော်လဲဆားပြီးတော့မိုင်းတူးပါရယ်။ Oh shit what the hell what the hell ဘာလို့ငေါလိုက်ချက်အသာကိုအောင်ဝင်ထားပြေးကြီးဟာ what the fuck ပြေးကမတီးတော့မကြည့်ရမယ်။ပြီးတော့မဲတော်ပြီရဲ့တော်ပြီရဲ့ဒီကောင်ကဘာလိုက်ချက်နေမသိဘူး။တော့အဲ့ကောင်လေးကတော့ရှင်ပြီးတော့ပြန်လာတော့ကျွန်တော်အနေနဲ့နောက်ထပ်2 block တွေ့လာ Asian debris ကျွန်တော်ရဲ့ပထမဆုံးတော့ Asian debris ရရှိခဲ့တယ်။ Asian debris တွေ့ပြီးတော့ကျွန်တော်နေ Oxygen တော့တတော်မှရခဲ့ပါသေးတယ်။ကျွန်တော် mind tune အနေနဲ့နောက်ဆက်တွေကခဏခဏပေါ်လာရင်ပဲကျွန်တော်ရဲ့နေရာကြီးကအရင်ကလုံးလုံးတော့ဘယ်ကောင်မှအဝင်ထွက်လို့လို့မရတာဘူးကြာ။ပြီးတော့အဲ့ရဲ့ညာငင်းလောက်မှာပဲကျွန်တော်အနေနဲ့ full time mode မှာရဖို့ပလန်နေစချွဲပါတော့တယ်။ပြီးတော့နေဝင်တော်ကြီးနဲ့ကျွန်တော်သွားပြီးတော့အိတ်လိုက်တယ်။30ရင်းမြောင်းနေပါတော့ကျွန်တော်နေ gravel ရေချတယ်ဖြစ်တော့ flint ရုပ်တွေပြန်ပြီးချက်တယ်အားပြီးတော့ကျွန်တော်ရဲ့ flint ရိုင်းနဲ့တွားထွေးတယ်ကျွန်တော် diamond မှာရအောင်လုပ်မယ်ဆိုတော့ကျွန်တော် blast smith ကရအောင်လုပ်အောင်နော် hammer sky block မှာ diamond မှာရဖို့ဆိုတော့တော်တော်လေးဟိုမှာခက်ခဲတဲ့အရာပြအားပြီးတော့ကျွန်တော်ရဲ့ armor suit ကို level တင်ပြီးတယ်တော့ကြာထည့်ပြီးနောက်မှာကျွန်တော်ရဲ့ diamond မှာ trade ကိုတော့ဆွာရငယ်အဲ့ဒါနဲ့ကျွန်တော်ရတာလေးဝယ်တာလေးခူလို့သေးတော့ look at that ကျွန်တော် diamond မှာရနေပြီ31ဒါမှမဟုတ်ရာယူရဆိုတော့ကျွန်တော်တွားပြီးတော့မိုင်းတူးနေရတယ်ကမိုင်းတူးကောင်းနဲ့တူးနေတော့ဗလီရှီပေါ်လာတယ်ဒါပေမဲ့ဒီကောင်းနဲ့ကြောက်အစ်စ်စ်ကြီးနေတယ်အားတေးပါမယ်အင်းတက်ခါခါစိတ်ချစီရော Hello guys တေးလိုက်တော့ယော Let's go fire out ခွာမရအောင် shit ဒါကြောင့် diamond mount ကြီးရဖို့အတွက်လုံလောက်တဲ့ amaranth ရသွားပြီနော်အဲ့ဒါငါကိုဝယ်လိုက်တယ်နောက်ပြီးတော့ level ပါတစ်ခါတန်းတင်လိုက်တယ်ကပြီးတော့ဗလီရစပွန်နဲ့အိုင်းယိုကိုလည်းယူပေါ့နော်ကျွန်တော်ရဲ့ဖြစ်တဲ့တွန်းချပလိုက်တယ်အဲ့ချိန်ညာကျွန်တော် monster party ဘာညာရောက်တဲ့အချိန်ညာဒီကောင်တွေက monster party ကိုကျွန်တော်အစားဖြည့်ရှင်းပြီးလဲမော်ဒါကတော့ကျွန်တော်အကြံစီပြကျွန်တော် mind 2နေနဲ့ hooter skate တန်းပေါ်လာအဲ့ဒါကျွန်တော်လဲ set up ဖို့အချိန်ပဲဆိုပြီးကျွန်တော်ရဲ့ဖြစ်တဲ့ကို ski skate hooter skate တန်းကျွန်တော်တွန်းချပလိုက်တယ်ဗျအဲ့ဒါတွန်းချတယ်ဘာလဲအိုင်းယွန်ကိုလည်း hooter skate တန်းတန်းတပ်ပလိုက်ရဘလောက်တော့အသုံးဝင်နေကောအဲ့ပြီး monster party ဆိုတော့အိုင်းယွန်ကိုလည်းတကောင်နဲ့မနိုင်ပါဆိုတော့ကျွန်တော်နောက်တကောင်ထပ်ခေါ်ရောကျွန်တော်ကဒီလိုမျိုးခေါ်တာဗျ slam နဲ့ဟိုပါ fan skate ကိုတားပြီးဖလီယာရီကမထောက်ပြအကြောင်းမျိုးပြအောင်ဘလို့ပဲဖြစ်ကျွန်တော်ကတော့ဂူလန်ပဲခေါ်ကြတယ်မလို့ဂူလန်ပဲဒီလိုမျိုးခေါ်တယ်ပါအဲ့ချိန်ညာလေးကောင်အပြင်ထွက်သွား၏ပြီးတော့သူအထဲဝင်ဝင်နေရာလေးတစ်ခုထားပြီးတော့အဲ့ကောင်တွန်းချလိုက်အောင်ပါပဲဟာသူ့ဘာလို့ဝင်ရဝင်ကြောတွန်းချပြီးပါညာအဲ့ဆောင်တော့ကျွန်တော်အိုင်းကိုလည်းနောက်တော့ထည့်ရပြီ
chess ku bo la hs ma ma lo jao ni nether scrap ni castia tku shi ni ge bya ta ke a naw shet a nyai yo lo jao chong lui ge ya le ya a pyo jao twa pyo ai lai de tu na ni myaw ni ma jao na mind ni da phi ke de ho ba le monster party ba da mai di khaw ga jao lo ku de mya de ma a lwe thong monster party ko pyo a ba la bya jao di monster party ye ta khaw ma ma thi kai na bya jao a yin ko la နှစ်ကောင်တော့ကြောအောက်မှာချတာဗျာဒီကောင်လေးကဘာမှမတိကြဘူးဗျာမအောက်ကိုဆင်းသွားတဲ့ကောင်လေးကျွန်တော်တွန်းမိလိုက်အောင်ဗျာဒီကောင်လေးကကျွန်တော်တွန်းလိုက်တာနဲ့အိုင်းကိုလည်းနဲ့အဲ့ကောင်လေးကတော့တောင်ယူပြေရှင်းလိုက်တာဗျာဒါမှလည်းကျွန်တော်သိမလို့ဖြစ်သွားတာရှိတယ်ဒါမှမဟုတ်အသက်ရှင်ပါပါတယ်ကျွန်တော် Monster Party ကဖျက်သွားတဲ့ Block တွေကိုတော့ကျွန်တော်ပြန်ခါဖားလိုက်တယ်နောက်တစ်ခါမှဖျက်အောင်လဲကျွန်တော်တေချာ Gears Design နဲ့ဖားခဲ့ပါတယ်ပြောကြောင်းကိုကြောက်ကဟုတ်တယ် Diamond Chest Plate ကိုဝယ်ခဲ့ဒါဆိုတော့ကျွန်တော်က Diamond အမှ3ခုရှိပါတယ်ဘာလို့ကိုဘူးကကြော်ဘာလို့မဖြောက်သေးလဲဆိုတော့ပင်ကလင်ကနည်းနည်းအန်နီယံများတယ်ဗျအဲ့ဒါကြောင့်ကြော်ဖူတိုင်းမအောင်များအောင်ဝှထားမှုပေါ့နော်ပြောကြော်ညားမှုတော့အိတ်လိုက်တယ်အဲ့ပြောကြော်ဘလော့တွေတွားပြီးတူးတယ်အဲ့ပြောကြော်အနောက်ချက်တွေအများကြီးပါအများကြီးလေရှာတူးရဲ့ပြောတင်မလို့ဖြစ်သွားတဲ့အချိန်ရဲ့အများကြီးရှိမယ်ကျွန်တော်ဆိုရင်အဲ့လေအကုန်လုံးကြော်အသက်ရှင်နိုင်ရတယ်အဲ့ပြောကြော်နေလာပကတ်တစ်ခွက်ရခဲ့ရဗျဒီနေ့မှ34မှာနောက်ဆုံးတော့ကြော်အရင်လိုချင်ဒိုင်းမအောင်ဝင်နိုင်ခဲ့တယ်ဒီမဲဒီ guysကျွန်တော်တို့ဒီနေ့မှ34မှာ full server diamond မှာ one block sky block မှာရရှိသွားပြီဖြစ်ပါဒါတော့ bromar လေးတစ်ပူမြဲပဲတော့တင်ပါတယ်နော်သူလို့ဆယ်ကျွန်တော် bromar လေးတစ်ပူချမ်းသာပဲတော့မျောနေပါမယ်အရင်ပြော်ပြီး mine တွေသွားတူးနေတယ်နောက်ပြီး hs ကိုဖျက်လိုက်တယ်ဗျဖျက်လိုက်တဲ့အချိန်မှာကျွန်တော် evo က spawn arc နှစ်ခုတော့ရခဲ့ရဗျနှစ်ခုတော့ပြောချင်တာ evo ကတကောင်တက်ရင် total အနိုင်တစ်ခုရအဲ့ကျွန်တော်စိတ်ဆုံးဖျက်ပြီးတော့အဲ့ evo ကိုကျွန်တော်ရဲ့ဖိတယ်မှာ spawn လိုက်တယ်ဗောနော်အဲ vaccine ကြီးကကျွန်တော်ခဏတော့ရှောင်ပြေးရသေးရဗျာရှောင်ပြေးပြီးတော့ကျွန်တော်ဖိတဲပြရပြီးတော့ total of undying နှစ်ခုယူခဲ့ပါတယ်ကျွန်တော်ဘာကြောင့် evo က balance face မှာမစပွန်းလာရကျွန်တော်ဟိုကနည်းနည်းစိတ်ထင်တယ်ဗျ bromalin တို့ဆော့ရတယ်မတူးဘူးဗျာသူတို့ဆော့တာပထမပိုင်းမှာ apex နှစ်ခုနဲ့ winness ပေးမယ်ကျွန်တော်ရ apex နှစ်ခုပဲပေးဆိုတော့ကျွန်တော်နဲ့သူတို့ဆော့ရင် match မတူဘူးနဲ့တူပါရဲ့ဗျာanyway ကျွန်တော်အနေနဲ့ total undying ရပါတယ်ဆိုတော့ကျွန်တော်ဘာမှမကြောက်ပဲနဲ့ကျွန်တော်နေဆက်ပြီးတော့ mind do ပါတော့ဗျာကျော်ကျော်အချမ်းနဲ့လှူထားတဲ့ diamond tools တွေ၃ညာဖြစ်တယ်ကျော်ကျွန်တော် smithing တွေပဲလုပ်ရတယ်။ nether face ကရတာ ancient debris ဆိုဟွာကျိုးပြီးတော့ကျွန်တော်အနေနဲ့ mine ဆက်သွားတူးနေရတယ်။ပြီးတော့ကျွန်တော် blaze spawn လာတယ်။အဲကောင်ကျွန်တော်တတ်မလို့ဖြစ်သွားတယ်။ဟောပြီးတော့ nether face ရဲ့နောက်ဆုံးချက်စီပေါ်လာတဲ့အဲတဲမှာကျွန်တော်လိုချင်တဲ့ ancient debris လာပကန်နဲ့ blaze rock တွေအများကြီးရခဲ့ရဗျာ။ဒါရတော့ကျွန်တော် nether face မှာရခဲ့ရူစီရောအများကြီးပဲနော်။နောက်ပြီးတော့ကျွန်တော်နောက်ထပ်လာမယ့် face ကတော့ b face ပေါ့နော်အရင်ပြားတွေအများကြီးထွက်လာပါဗျာဒီနေ့မှ35မြောင်းနေမှာတော့ကျွန်တော်အနေနဲ့ socket ဟာနေရာလေးတည်တည်တခုလောက်မယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပါတော့နော်ဒါကျွန်တော်နေရာလေးတည်တည်လောက်ရယ်ပြီးတော့ကျွန်တော် villager တွေကို level တင်နေတဲ့ကျွန်မအိုင်ယွန်းတွေဘလောင်းမရှိဘူးဆိုတော့တည်ထားနေရတယ်အဲကျွန်တော်လည်းဆောင်းတာဆောင်းထားအိုင်ယွန်းလေးပေါ့ကျွန်တော်နေအိုင်ယွန်းဘန်ဆောင်းမယ်ဆိုပြီးတော့ဆုံးဖြတ်လိုက်ပါတော့ဟုတ်ပြီချင်းမယ်ကျွန်တော် iron fan ခရောက် EFP ရတယ်။ဟောပြီးတော့ကျွန်တော် diamond က diamond shovel နဲ့ diamond pick ကိုရခဲ့ရဗျ။ဟောပြီးတော့ကျွန်တော် mine share တူးနေရတယ်။ mine တူးတော့ကျွန်တော်အနေနဲ့ကြော်လိုက်တော့ဘာလဲဆိုတော့ဟာကြော်မယ်ဆိုတော့ကျွန်တော်တို့အရေးကြီးရာတွေကိုတော့မကြော်ဘူးပေါ့နော်။ mine ထိုင်တူးနေရတယ်ကိုကြော်လိုက်ကြမှာလို့ကြော်တာဗျ။ouch ouch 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 ဒီစုပ်လေးတေးလို့လာပြန်တော့မျိုးငေါတုံတုံတုံရောထပ်ပြီးနော်ဟုတ်လားတေးလိုက်တော့တေးတေးကောင်းတယ်ဆက်ကြောသွားပြီးအိတ်လိုက်တယ်ဒီနေ့မှ39ကပုံမှန်လိုက်မန်းတူးနေတယ်မိုးစားပါတီထွက်လာတယ်ဗောဒါပေမဲ့သူကဘာ chance မှမရဘူးပြကျွန်တော်ရဲ့ကိုတော်ကြီးဆိုင်မှုအတွက်ဘာ chance မှမရလာဘူးဗောနသူတွေအကုန်လုံးကိုကျွန်တော်ဟိုဗာလဲဘီးတွေအကုန်လုံးစိတ်ဆိုးပြီးရည်ကျွန်တော်ထိုင်ဆောင်လိုက်တယ်ဗောအဲ့ချိန်ကျမှပြတော့ကျွန်တော်လာမတောက်တော့ပါဗျာပြတော့ကျွန်တော်အထဲဝင်ကြံရှိနေကောင်းတယ်ကောင်းတက်လိုက်ပြီအဲ့တော့ကျွန်တော်ဒီနေ့မှတာတီညာကဘာလုပ်ဖြစ်လဲဆိုတော့ moon dash လေးပေါ့ဒီတဲ့အမျိုးနေ့ကပုံမှန်တိုင်း match တူတယ်ပြီးတော့ဒီဗာလဲ b face ရဲ့နောက်ဆုံး block ပေါ့နော်အဲ့ကိုရောက်သွားရင်တို့ကနိုင်တက်ပေးရဗျာကျွန်တော်တို့ကတော့ useless လို့ပြောရမှာပါလားနောက်ပြီးတော့အဲ့လိုဖျက်လိုက်တော့တိုင်ပိုင်းကြီးထွက်လာပေါ့နော်အဲ့လားကျွန်တော်တို့ not a face to face ရောက်သွားပြီလို့ပြောကြ။ not a face ကပြောမယ် face ကနှစ်ခုပဲကျန်တော့ strong နဲ့ bad arm ပေါ့နော်။အာ40နဲ့ဒီနေ့မှ40နဲ့ပြီးတော့40နဲ့ပြီးတော့ဘာမှထွေထူးတော့တိတ်ပြီးတော့မလုပ်ခဲ့ဘူးပေါ့နော်။ block 2ရဲ့အစ
say me ye bad energy lo de don sa du de iangula na skill dan na cha de iangula o pe de ton cha de creeper de kon shi ya pe de win bow ne creeper o tat de dou chao ni yaw ne pi lo pin man lo twa pi lo ai dai de what the fuck mu jang ao la yu jin ne ya ha poin san bu li do de ha be gon sa ba lo yo kuno iangula ni sa ha ba rong haတချက်ခရီးပိုင်းစပေါ်နေချက်ခရီးပါဆိုမသိရင်တော့အိုက်ကောင်ရဲ့တချက်တချက်ပေါက်တာနဲ့အိုက်ကောင်ပေါက်သွားဘယ်လိုမျိုးလဲဆိုတော့အန်ခရစ်စတယ်ဘလုံးနေကြီးပဲကွာတော်တော်ပြင်းတယ်ကွာချက်ခရီးပါလည်းပေါက်သွားပစ်ကိုမနိုင်ပါဘူးကွာပြီးအောင်တောက်ဖို့ပြီးတော့ evil ကစပေါ်နေအိုက်ကောင်ပေးတဲ့တွန်းချရတယ်ပြီးတော့နောက်ထပ် monster ပါတီတခုတက်စပေါ်နေအိုက်ကောင်ရဲ့အားလုံးလည်းဖိတဲ့တွန်းချရတယ်ဗျာအဲ့ဒါဆိုဘောင်ကြောင့် total undying 4ခုအောင်ရနေရ what the hellဒီမှာ44ရေးမြောင်းနေမှာကျွန်တော်နေသာ phase 1ရလာဟော်ဂလင်းသားတွေနဲ့ကျွန်တော်ရဲ့ခွေးလေးကိုပြန်ပြီးတော့ဟီးတယ်ဘာလို့လဲမသိဘူးဆောနာဤဟိုဆောနာမွန်စတာပါတီရောက်တဲ့နေရာမှာဒီကောင် evil guy ကို like ကရင်ရတာကျွန်တော်အိမ်သားမှာထားရတာပြီးတော့ iron golem တွေရေရှည်တိုက်ခိုက်နိုင်အောင်ဆိုပြီးတော့ကျွန်တော် iron fan iron တွေတော့ပြန်ပြီးတော့ပြုတ်ပြင်တယ်ဟာပြီးတော့ကျွန်တော် iron block တွေလောက်ပြီးတော့ unbreak craft လိုက်တယ်အဲလိုနေနေ evil ကတကောင်ပေါ်လာတယ်အဲ့လာနေအဲ့ကောင်ကျွန်တော်ဖိတဲ့တွန်းချပလိုက်တယ်ကိုလန်နေရအဲ့ကောင်တတ်ပလိုက်ရပါတော့ဟာပြီးတော့နောက်ထပ် evil ကတော့အော်ထပ်ပေါ်လာအဲ့ဒါနဲ့အကောင်လည်းကျွန်တော်ဖိတဲ့ထပ်တွန်းတည်းရယ်ဗျထူထောင်အန်တိုင်းကျွန်တော်တော်တော်များနေပြီဗျအပြည့်တော့တော်ပင်မောင်းကျွန်တော်သွားပြီးအဲ့လေဒီ16မြောင်းနေမှာကျွန်တော်နေ mindset တွန်းနေရယ်ဗျ what a useless iron ဒီကောင်နေအတော့မွင့်နေအရာတွေပေးနေကွာငါဒီကောင်နေရဲ့ဘာသွားလောက်ကမှာဟာနောက်ဖိဆောင်ရောက်လိုက်တာမြန်လိုက်ဗျလို့မထင်ပါဘူးကျွန်တော်အဲ့ဒီနေကိုမိုင်းနေပါအပြည့်ကျွန်တော် netherite ingot နှစ်ခုလောက်လဲရောနော်အဲ့ဒါကြောင့်ရှူအားရိတ်တယ်ဘူရှက်ဖ်လေးလောက်တယ်ပြီးတော့အန်ချမ်းမတ်တွေပဲလောက်ရတယ်ပါရာဘူးပါရာပန်အဲ့ဒီနေကောင်တော့ကျွန်တော်ကရှေ့မြတ် level အကုန်လုံးကိုကျွန်တော်ဖြုံးနေလိုက်တယ်ညီမ47နဲ့အန်ချမ်းတော့ပေါ့နော်ကျွန်တော် full production armor လိုချင်တာဗျဆိုတော့အကုန်ကြော်လိုက်တော့ပါမယ်အဲ့မှာ47နဲ့အချက်လုံးဝရပြီးတော့ကျွန်တော် infinity များရခဲ့ပြီးတော့ကျွန်တော်များတွေအကုန်လုံးပေါင်းရတော့ power 5 infinity punch 2များရခဲ့တော်တော်လေးမှ up ပြီးရပါတော့ guys look at that ကျွန်တော်ကအခုဆို full protection armor ရပြီဆိုတော့ကျွန်တော်တို့ underground ကိုအလဲတကူတက်လို့ရရအဲ့ကျော်လဲ damage face ကိုတဲအောင်မိုင်းရကျွန်တော် bound ဘဲကောင်းလာလာလုံးဝမရဘူးနော်ကျွန်တော် strike ကိုမိုင်းရဗျပြီးတော့ကျွန်တော်တော်ကြီးအဲ့လိုက်တယ်အလိုက်ရာယူရင်တောင်းမှုတော့ fire rate ပဲလောက်ထားရတယ်။90ရေမြောင်းနေအောင်ကျွန်တော် mind blue နေနဲ့ the ash near ဆိုပြီးတော့ကျွန်တော်တို့ unbody healer ချ။အဲ့ကျော်လည်းပြင်းစင်ရရှိရပြင်းစင်ကျွန်တော် armor အချို့ nether right ပြောင်းရင်ကျွန်တော် down nether right ပြောင်းလိုက်တယ်။ကျွန်တော် anaman တွေကျွန်တော်လာမချအောင်လဲကျွန်တော် pumpkin ကိုရှိရလို့ pumpkin hat လောက်လိုက်တယ်။ဒါဆိုတော့ anaman တွေကျွန်တော်လာမချတော့သူတို့ကြည့်နေတော့ပေါ့။အဲ့ကျော်အကုန်လုံးပြင်ဆင်ပြီးတော့ iron and iron craft တယ်ကျွန်တော် stone ကို unbody ကိုကျွန်တော်ပြေးလိုက်တယ်ကျွန်တော်တန်းနဲ့မွေခဲ့ဒါလေးကတော့ကျွန်တော်နဲ့အန်တာရောဖိုက်ထားတဲ့ timeline တွေပါနော်ဆိုတော့ let's go One more hit. Let's go. ကျွန်တော်အန်လာဒွန်ကိုကြီးကို AC ပဲအနိုင်ရရှိသွားပြီဖြစ်ပါတယ်။ဆိုတော့ကျွန်တော်ထင်တာတက်တော့မကြခဲ့ဘူးနော်။ Second shot ရိုက်လာအောင်။ပြီးတော့အလိုက်တော့ရှာဖို့တော့တန်းရဲ့နောက်ထပ် dimension ဖြစ်တဲ့ဘာလို့လဲခေါ်ရမသိဘူးဗျ။တန်းအတန်းပဲဘလို့ဖြစ်အလိုက်တော့ရှာအောင်။ကျွန်တော်ချမ်းခွေ3ကြီးရှာဆိုတော့လွယ်မောက်တည်ကြတယ်ဗျ။အာဟာ we found it. ဆိုတော့ကျွန်တော် NCD ရှာတွေ့ရ။အဲ့ NCD ကအန်ရှိပါရှိရင်ကျွန်တော်လည်းအဲ့ဒီကအလိုက်တော့ယူလိုက်တယ်
jangan asyik je nebal juga balik. Tahu lah jangan video yang macam tu, mana? Jangan sekarang baru kau dah kelas lagi. Jangan asyik dia bersih kau tahu ya. Ya jangan anda cakap macam lain, mana? Hari kau lebih awal jangan biar lagi. Jangan itu balik. Jangan lagi kau tahu juga tu lah, mana? Jangan anda perlu bawa yang mahu tahu juga. Macam jangan lupa mewah balik tu. Jangan kau hanya lupa mewah balik. Ya, jangan kau hanya lupa mewah. Jangan alah lama tak lima tahun juga. Kau pergi jangan lupa kau jangan lagi pergi sah juga. Jangan dia apa macam yang pergi orang sah. Jangan pergi ke ni cai kenalau. Jadi EFP dia apa, so EFP ni apa ni? Okay, so jangan EFP ini, saya mungkin saya semua ni so absolutely freaking useless. Jangan orang tanya lo EFP dia apa, nak belajar macam boom, oh my goodness, dia boleh macam lo tanya apa, tanya lo so, dia macam apa dia loka, ni orang jauh tua ini lah. So jangan mana yang ada jual dia apa, oh my god, ah terus jauh macam lo lah apa. Jauh jauh, ini mana jauh alat apa? Tele, jangan nak jauh alat apa? Beroma mampir sini jauh, ya. Jauh jauh, tapi jauh tua ini ni. Kalau ni jauh jauh, jauh ni ni di ayam fan pihak macam yang lain so, cara yang di ayam fan itu. Jauh kau bosan jauh ada kah sahaja, mana? Bila jauh aku bosan jauh, cai mana ni ni. Okay, I'm back. So jauh ni pegal dia zoom lagi ni. Dia so, oh my god, ni ayu, mana? Kami di luar kami laut itu ya, luar biasa keluar dari tua biasa ini lah ya. Nanti macam mana ni? Di stone ni tua biasa, stone break tu yang jangan. Jangan replay malu muka, jangan replay malu. Biar tua biasa, belum biar tua lagi lah. Jangan lu, jangan ini muka jangan. Jangan ini lah luar replay malu ni lagi ya. Jangan saya pun bina ya, so jangan pun bina ni ya ni berjaya lah. Jangan tadi macam lah, tadi sore ya, belum biar lu ni recording suara ni ayo. So, ribuan biaya ni ya berjaya lah. Alright guys, sekarang jangan pilih pilih mah, jangan kau lagi pilih apa macam ni mah. Jangan share mah, ubi ubi ni lah. Jangan cium mah, balik pilih mana ni mah. Ayah ni liu dah dah lah, mah. Kita dah kau pilih di bawah mah jauh. Jangan lu playing main mah, okrisi mah. Nau teh si naja jauh, jangan jangan ni spruce teh lah. Nau share lu dah biar jangan baca kalau jangan udah di alam jangan. Tree fan tu musik lor, tapi nak jangan staircase je balok saya. Ini ada kong tak kuda. Tapi lor buat tolong tu tolong macam ada ya. Macam tu jangan replay mau tolong ni. Tapi macam jika rokok lah, tolong ni balok di sini ulam di piat tu ada ya. Kalau jangan ayam ni ada tu lah ni beli jangan tena ada ya. Kalau lor saya tu jangan rumah ni dah canda ni tu beli ya lah ya. Yang macam tena jangan balik. Nedarai amah hari, nedarai amah dua lodi, nedarai dua orang lah, belum mana ni tak official cendera way, mana jangan jangan dikar lo, cendera cendera saya cendera lo, mana jangan ayam lah isang ni mau, nampi di jangan ya, balu lembut itu ya, macam itu jangan bau mi serai biar, mana lama macam itu ya, jangan bau makan ni lo ni tu, dah macam jangan macam ni nampi biar ni, jangan tua yo elai, mana kena sakua ni biro, sejak tadi ya jangan ni. Nedarai siapa tu yang pingsan ni kan? Biar jangan pika orang pingsan ni. Ini orang jangan nedarai siapa malah. Ini mah ini dua ni biar nanti dia jangan ni. Ikan tu biar tasha. Nedar fortress tu kan? Macam jangan nedar fortress rokok ni faham apa tu? Mana ada jangan mati lagi tu? Mana ikan tu biar montage ni biar tu. What? If box for notch, baru nak cik dah. Ha, aku tak suka yang aku tunggu lah. What the hell? Ha, notch lah, cina lah, api lah. Dia boleh juzah lah, aduh. Sa, cina. Cina dah, ni dah foto dah jalan lah, cina. Cina, aku tak suka yang aku pernah kong tak lah, api lah. Mati. Belum ni lah, api lah. Mati, cina api lah. Kong si sen, no? Tapi lah, cina, isyan dia boleh juzah lah. Kosa dia kan ni, kosa tunggu dia, cina lu balik. Budak fight tu pingsan ni ane belok show ni aje ya. Tapi kalau mandi box ni aku lai ye. Kalau mandi box jauh amat tapi kalau ni full ni tuai amat ya. Ibu ni ni soal jauh budak ni dah ni macam yang jadi aja. Tapi kalau dah, dah macam siapa lagi mas sebiji siapa. Kalau jauh ni, jauh budak cara lagi time lagi bukan. Jauh aku ni buat tahun cara lagi macam ni dah mahu tuai. Let's go.
Yes, come on, come on. Get on. I'm going. Yes, I'm going. So I'm going to go to the other. And I'm going to be in here. I'll be a drone. I'll be out of the drone. And I'll be out of the drone. Because I'm going to go to the drone. Stone Bridge is like the drone. He's going to have a nice one. So let's go, let's go.Guys, just GP going to light or just be guys. Generally, one block car got 100 feet. Ma, general, a calm zone, a calm zone, I gave you. John Malia, and John Didi, yeah, could love it, your five diamonds, and John Didi, yeah, D100, D100, D3, my Johnny, Miaima, Mia, Bimia, by Blue Money, that will be your Mia, Bilo, and Taro, generally, a map on a young Malaw, I don't know.So, the don't do the yarn. Again, la party, I name it down like it. Throw 100 days in progress, if me I'm young, maybe we are Java, eh? Generally, if you live giant, no, nice, and cradle, we are me, manage, or no buying giant, eh? 100 days, me I'm young, I'm low, your notification value, eh? On a year or so, I don't want to go by, ma.